ဒီပုံစံတိုင်းဆိုတော်စုပြောတာမှန်နေပြီတဲ့သမရယာရုလာတောင်းတာညင်းလိုက်လို့အာနာသိမ့်သွားတယ်ဆိုတာပြည်သူတယောက်ဆဲလို့အသက်တစ်စက္ကန့်တိုးမယ်ဆိုရင်မွေးတော့မလာဘူးဟုတ်အားလုံးပဲမင်္ဂလာပါဗျမင်္ဂလာပါအားလုံးပဲမင်္ဂလာပါဗျကိုဘိုးလေးပေါ်ပါတော့လုံးလိုက်တာအဲကိုဘိုးလေးကလည်းအမကြီးလွန်နေတာပြန်မလာတော့ဘူးเนาะအဲဒါကြောင့်ကျွန်တော်နှစ်ယောက်ပဲတင်ဆက်နေရတာဖြစ်ပါတယ်အဲပြီးတော့ဒီအခုရက်ထဲမှာဟိုပါလေဟိုဘက်ကရင်ကွဲနေတဲ့အတန်တွေလောင်နေတဲ့အတန်တွေပို့ပြီးတော့မြင်မြတ်စားကြားလာရတယ်အဲဘာလို့လဲဆိုတော့ဟိုကျွန်တော်ဒီဘက်ကတော်လိုင်းအဖွဲ့တွေကလုံးဆောင်နိုင်တဲ့ဆွမ်းအားကပိုများလာတယ်အဲပြီးတော့အမြင်မှုကစတိုက်စတိုက်ဆိုလိုဖြစ်လာတယ်ဗောနော်ပြီးတော့သူတို့စရင်မတွင်ထားဘူးဆိုတော့ PDF တက်ဖွဲ့တွေကပို့ပြီးတော့လက်ဆွမ်းပြနေရတယ်အခုနောက်ပိုင်းမှာအများကြီးတွေ့လာအဲ့တော့သူကမခံကြည့်မခံတာဖြစ်လာတယ်အဲပြီးရင်ဟိုအရင်တော့ကပြစ်တဲ့အဆင်မဟုတ်ဘဲနဲ့အခုအဆင်ကသူကတိမ့်တဲ့အဆင်တွေဖြစ်လာတာဟိုတိမ့်တဲ့အထင်မှာသူကလက်နဲ့ကြီးတွေခရံဘုံသီးတွေလက်နဲ့ငယ်ဆိုတော့အများကြီးဗောနော်ပြီးရင်စစ်တုံမန်းနေအဲ့ဒါတွေပြုံမှာအခုဆိုတာ UAV တွေပါရတာဟိုသိရတယ်ဗောနော်အဲလက်နဲ့ကြီးတွေပါသွားတော့လည်းသူတို့အရင်လက်လည်းကျန်တဲ့လက်နက်ငယ်ပါညာကတော့တို့ဟိုတိတ်ပြီးတော့ဟိုမကြောက်ဘူးလို့ပြောလို့ရတယ်ပေါ့နော်အဲဒါပေမဲ့အခုအားကြတော့လက်နက်ကြီးပေါ့နော်လက်နက်ကြီးဒီ122 120အဲအဲ့လိုမျိုးပါသွားပြီဆိုရင်သူကပူကြောက်တယ်ပေါ့နော်အဲ့ချားထဲမှာအခုရပိုင်းမှာဆိုရင်ဒါ UAV တွေပါသွားလို့ဆိုပြီးဆွေးဆွေးခုံနေတဲ့ဒါအဘသားတွေအာမြင်မကောင်းရှုမကောင်းပေါ့နော်တို့ဘာဝိုင်းဆဲနေကြတာတွေ့လာရရပုံကနှုတ်ကလည်းကွာပေါ့နော်ဟိုဟိုခေါင်းရိုက်ဖို့လောက်ပဲပေါ့နော်ဘယ်ကျင်းနံပါတ်ကိုဘယ်နံပါတ်တုံးနံပါတ်ဘယ်လောက်နဲ့ရိုက်မယ်ဆိုတာလောက်ပဲခေါင်းထဲထည့်နေလားမသိဘူးပေါ့နော်စခန်းနေမကြဖို့ကြတော့မင်းတို့ဘုရုပ်တရားမလုပ်တတ်တော့ဘူးလားအဲစစ်သားတွေပြောနေတာအဲသူစစ်သားတွေပြောနေတာအဲပြီးရင်အဲ့လိုအခုဆိုရင်ပေါ့နော် UAV တွေတောင်ပါသွားတာပေါ့နော် UAV 6ဆင်းလားမသိဘူးရေးထားအဲ့အဲ့လိုဟာတွေတောင်ပါသွားတယ်အဲ့တော့ကြာငါတို့သွားပြီပေါ့ဒီဘုပဲရှိတော့တယ်ပေါ့နော် UAV တွေပါသွားတာဒါလေးလောက်တောင်မှမဖြက်စီးနိုင်ခဲ့ဘူးလားကွာဆိုပြီးပြောရတယ်သတိထားမိတယ်ပေါ့နော်အဲ့သူတို့ကဟိုဖြက်စီးဖို့ကိုပဲသူတို့စဉ်းစားနေတဲ့ဟာတွေပေါ့နော်ဒီဟာတွေဆိုရင်လည်းတကယ်ပြောရင်တော့နိုင်ငံတော်ပိုင်တဲ့ဟာတွေကြီးပဲအဲသူတို့တုံ့ပြုနေတဲ့ဟာတွေကတော့ဒါနိုင်ငံတော်ပိုင်တဲ့ဟာတွေကြီးပဲဒါပေမဲ့သူတို့တွေတကယ်အဲဒုက္ခဒုက္ခရောက်လာပြီအဲဂျင်းနဲ့ကြက်တွေရောက်လာပြီဆိုတဲ့အချိန်မှာအဲသူတို့ဒီဥစ္စာတွေဟိုကအဆပေါ့နော်ဟိုဖြက်စီးဖို့ဝင်မလေးဘူးပေါ့နော်ဒါပြုံမှာဒီလေချောင်းပစ်ကူတွေပေးတဲ့အခါမျိုးတွေမှာပဲဖြစ်ဖြစ်ပေါ့နော်တိုက်ပွဲတစ်ခုမှာဒါကျွန်တော်တို့တော်လိုင်းဘက်နဲ့အဲဒီသူတို့စစ်သားတွေကပူးပေါင်းတော့မယ်လက်နက်ချတော့မယ်လင်းဝင်တော့မယ်ဆိုတဲ့အရေးရောင်မျိုးမြင်နေဆိုရင်တော့မှအဲ့နေရာကိုသူတို့တပ်ဖွဲ့တွေအပေါ်အဆဘုံကျဲချတာမျိုးတွေလည်းဖြစ်လာနေတော့ပေါ့နော်အဲ့ဟာနဲ့ပတ်သက်လို့အဘဘာဘာပြောကျင်လဲရောအန်သူကအဲ့ဒီ120 122ပေါ့နော်ဒီက120ပေါ့120ဆိုတာ तू ကဒီချင်းလင်းအကူပြစ်လက်နေကြီးမှာဆိုတော့120ကအမြင်ဆုံးပဲအမြင်ဆုံးအမြင်ဆုံးပဲဟိုချင်းလင်းအကူပြစ်လက်နေကြီးတင်တန်းတက်တော့လဲ तू ကဒီဟွာကနေစပြီးတော့မှအသေးဆုံးဆိုရင်ဒီဆက်ဆက်လက်ပေါ့ဆက်လက် MG3 ပေါ့သူကအဲ့ရနေစပြီးတော့မှတင်လိုက်တာက तू က120မှာအဆုံးသတ်တယ်ဟုတ်ဆုံးတဲ့တော့သူကချီလင်းကူပြည့်လက်နဲ့ထဲမှာသူက120အကြီးဆုံးပဲဟုတ်ပြီးလို့ရှိရင်မိုဘိုင်းလောက်ရတာအလွယ်ဆုံးဟုတ်ဟုတ်တနေရာနဲ့တနေရာနဲ့ရွှေ့ပြောင်းမယ်ဆိုလို့ရှိရင်လူနဲ့ပြောင်းလူနဲ့ဒီလိုအောက်ခံကောင်တယောက်အောက်ခံကောင်အဲကျိုးနဲ့တိုင်းပြီးတော့ဗောနော်ကျိုးနဲ့တိုင်းပြီးတော့ရှင်းနောက်ပြောင်းဆိုရင်၄ယောက်၄ယောက်ထမ်းရတယ်ဗောကိုလည်းရွှေ့ခဲ့ဘူးတယ်ဟိုတက်မှာအဲကန်လူတက်မှာ3ဗောသုံးမချမ်းပါဘူးဟိုဘူဇာကြီးတော့ပေါ်စဲကိုမှရွှေ့ရတာပေါ်စဲကိုမှရေကင်းနေရမှာဘူဇာကြီးပဲချမ်းမှာအဲဘူဇာကြီးပဲချမ်းမှာတော့လမ်းထိုးတာပေါ့လမ်းထိုးတာကဒီခေပူကနေဟိုဟာကိုထိုးတာပေါ့ခေပူကနေဘုံနေတဲပေါ့အဲပေါ်စဲကိုဆက်ဖို့ပေါ့အဲဘုံနေတဲကနေပြီးတော့မှတို့ဟိုဘက်ကိုလွယ်မှုဆုံးမှုဒီဟုတ်ဟုတ်အဲဆက်ဖို့အတွက်လမ်းထိုးတဲ့ချိန်မှာဒီ120ကိုတက်မှာနေဘောကလီကြီးကနေပြီးတော့ဒီဟိုဟာထိရွှေ့တာပေါ့ခေပူကြီးရွှေ့တာခေဘူးဒီရှိတော့အရန်ဟိုဟာဖြစ်တာပေါ့တို့ခတ်တာအများဟုတ်လားအဲ့တော့အဲ့မိုဘိုင်းလုပ်လို့သူကအကောင်းဆုံးလက်နက်တွေပေါ့နော်ဟုတ်အကောင်းဆုံးလက်နက်တွေပြီးတော့သူကကျန်တဲ့လက်နက်တွေကညီလေးရအဲဒီဟိုဟာယင်နဲ့တည်ရတယ်ဟုတ်ဟုတ်ယင်နဲ့တည်မှပဲရတော့တယ်လူဆွာအရင်မြင့်နဲ့ဘလို့မှတုံးလို့မရတော့တယ်လက်နက်တွေဖြစ်တဲ့အတွက်သူကဒီလက်နက်တွေအဲဒီတော်လိုင်းတပ်ဖွဲ့တွေကိုပါသွားပြီဆိုလို့ရှိရင်တော်လိုင်းတပ်ဖွဲ့ကလည်းမိုဘိုင်းလုပ်လို့လွယ်သွားပြီဟုတ်ဟုတ်လွယ်ပြီးတော့မှအခုကိုင်းပါအဲခုအောင်သီးရကိုတားဆီးနေရဆိုလို့ရှိရင်လေ120တွေဟုတ်အပြီး84တွေဟုတ်ဒါတွေကဆက်သူကဒီနေကားဘော့တင်ကားဘော့ကောက်တင်
ကောင်းတင်ပြီးတော့မှရွှေ့ရွှေ့ပြီးတော့သွားပြစ်အပြစ်ပြီးပြစ်ပြီးလို့ပြစ်တဲ့နေရာမှာရှိတယ်မထင်နဲ့မရှိတော့ကပြန်ရောက်သွားပြီကောင်းပေါ်ပြန်တင်ပြီးတော့မှနောက်တနေရာရှေ့သွားပြီပေါ့နော်ရှေ့သွားပြီဒီကောင်းတွေကအဲ့မှာအဲ့သူတို့လက်နဲ့နဲ့သူတို့အဓိကသူ့ရိုးနဲ့သူ့ပြန်အထိုးဟန်ရတဲ့ဟာကိုသူတို့ကြည်ခွဲတာပေါ့နော်အရန်ကြည်ခွဲတာအဲ့တော့သူတို့ကဖြက်စီးဖို့ဆိုတဲ့ဟာကညင်းနေကုန်တဲ့ဒီတော်ရဲကိုသွားတဲ့အချိန်မှာလဲဒီကော့ဘရာဘက်မှာဆိုလို့ရှိရင်ကိုအဲတွေ့ခဲ့တယ်ပေါ့နော်ကော့ဘရာနဲ့ဒီဘက်ကျဲဟိုဟာကျစ်တဲ့နဲ့ဟုတ်ကျစ်တဲ့နဲ့ဘက်မှာဆိုလို့ရှိရင်ဒီဟိုဟာတွေဟုတ်ဒီပြောင်းနေကိုဒီကောင်နေ link MA2 ဆိုလို့ရှိရင်ပြောင်းကြီးကကောက်ပြီးတော့မှလေဟိုဟာဖြစ်တာတို့ပြင်အပြစ်လက်ကင်နေအင်းအင်းဖြက်စီးခဲ့တာအဲအဲ့လိုမျိုးလေသူကအကုန်လုံးပြီးမီးကောက်ရှို့ခဲ့တာတွေအဒီဒီဒီအချင်းကတော့သူတို့မှာတော်တော်ကြီးကိုအယိုးဆွဲနေပြီပေါ့နော်အယိုးဆွဲနေအဲ့တော့တော်လိုင်းတပ်ဖွဲ့ကဒီကမရလို့ရှိရင်လည်းပဲကိုယ့်ဘက်ကိုထုတ်လုံးနေတဲ့ဟာကြီးလဲမင်းတို့မသိရရအများကြီးရှိသေးတယ်လို့ဆိုပြီးတော့မှဒီကောင်တွေပြန်ပြောနေတာပေါ့နော်ထက်လောင်စရာတွေရှိသေးတယ်ထက်လောင်စရာတွေရှိသေးတယ်မင်းတို့စီယာပစ္စည်းမရလဲပဲငါတို့ပြစ်စီးနေငါတို့မင်းတို့ကိုတော်လန်နိုင်တယ်လို့ဒီညားကြီးသတင်းစကားပေးနေတာပေါ့နော်ပါကျင်တာအဲ့ဒီ drone ဆိုလို့ရှိရင်လည်းသူကသူထပ်ပြီးတော့မှအဲစကားစကိုယ်တဲ့ကြော်အစင်းမြင့်လိုက်တာနဲ့တော်လိုင်းတက်ဖွဲ့ကသူ့ကိုကြော်အောင်ဘလို့ထပ်ပြီးတော့အစင်းမြင့်ရမလဲဆိုတဲ့ဟာကိုအမြဲတမ်းတွေးပြီးတော့မှနီလန်းရှာပြီးလုပ်နေနီလန်းရှာပြီးတော့ဒီကဒီဇိုင်းမမထိုးလို့ရထိုးလို့ဒီဇိုင်းမမဖင်ထိုင်းပြီးတော့မှဒီဇိုင်းမမထိုင်းပြီးလုပ်နေတာဟုတ်ထိုင်ပြီးလုံတာသူတို့လိုဟိုဟိုကောင်းဟိုလာဟိုတော့တော့နွားချောင်းတို့တိရဝက်ဆာကျွေးတို့တိရစိတ်ချောင်းတို့ဆိုတဲ့ဟာတွေတခုမှမရှိဘူးလဲဆိုင်အောင်တို့စဘာဆိုင်အောင်တို့ဆိုတဲ့ဟာတွေတခုမှမရှိဘူး online တက်ဖွယ်ဒီဟာဆိုဒီဟာကိုဒီဇိုင်းမမထိုးလို့ရထိုးလို့ဒီဇိုင်းမမ drone က drone ဆိုလို့ရှိရင်ဒီဇိုင်းမမ drone ကိစ္စကိုပဲနော် drone တင်တန်းဆိုလို့ရှိရင် drone တင်တန်းလုံးဝကိုဒီဇိုင်းမမအဲ့လိုမျိုးလုံးနေတာဖြစ်တဲ့အတွက်မင်းတို့စီကပစ္စည်းမရလဲပြဿနာမရှိဘူးငါတို့ကငါတို့လုံးနိုင်တယ်ဒါပေမဲ့ဒီနေ့ဒီချိန်တော်လိုင်းရေးကဒီလောက်ထိပဲအောင်မြင်သေးတယ်ဆိုတာကအဓိကကငွေကြေးအင်ကနေပါလို့ဟုတ်ဟုတ်ဒါဒီလောက်ပဲပြင်းနိုင်သေးတာတတနေတာဒါကြောင့်တတနေတာအထုံးနဲ့ထင်သူတို့လိုပြည်သူ့ဗန္နာဖင်ခုထိုင်ပြီးတော့ဒါတကယ်ဒါတော်လိုင်းလုံးရမယ်ဆိုလို့ရှိရင်ခဏလေးနဲ့ပြတ်တယ်ပေါ့နော်အဲ့ဒီဟာပြောချင်တာပေါ့အဲ့တော့မင်းတို့စီကပါလာတဲ့ဟာတွေလေသိပြီးတော့မလောင်ပါနဲ့လို့မလောင်ပါနဲ့တို့တို့တွေမှလည်းလုံတတ်ပါတယ်လို့အဲ့ဒါလေးပြောချင်တာပေါ့ပြင်းဟုံးကဒီအချက်အထဲမှာကိုပဲအားရစရာရှိတယ်တို့ဖြက်စီးပြီးထွက်ပြေးရတော့အောင်ထိပေါ့နော်အာလက်နေကြီးဆိုဖြက်စီးခဲ့တယ်အဲတည်သွားနိုင်တဲ့အနေထားရှိရင်တော့မတည်နိုင်တော့ဘယ်နဲ့ပစ်ထားခဲ့တယ်ပေါ့နော်ဖြက်စီးခဲ့အဲ့လောက်အချိန်နေတိတို့စိုးနေတယ်ပြင်းရွေးပြီးဆိုပို့စိုးတယ်ပေါ့ကအဲ့လိုဟာမျိုးတွေကိုတော့မှတို့တွေလုံးဝပြန်ပြီးတော့မယူသွားနိုင်ဘူးအဲပြောရရင်ကိုယ့်အတက်ကိုဖက်နဲ့ထုတ်ပြီးတော့ပြေးနေရဦးစားပေးပေါ့နော်ဒါတို့အတက်တွေတက်ရှင်ဖို့ရေးဖို့ပဲဦးစားပေးပြီးပြေးနေရတဲ့ဆိုနေကမင်းတို့ရဲ့စစ်တပ်ကြီးကဘလောက်တောင်ချင်းနေစိုးနေပြီလဲဆိုတာကိုသဘောပေါက်စေချင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တက်ဖွဲ့ရတော်တော်အားရစရာပဲဒါက၃နှစ်ပဲရှိသေးတယ်ပေါ့နော်၃နှစ်ပဲရှိသေးတယ်အားရစရာကျော်ကျော်ကျော်သွားတော်ပြောနေလीဟုတ်ပါသူကဆန္ဒဒီမှာတွေ့တွေ့လိုက်တယ်ဒါပေမဲ့ပုံပုံလေးတော့စေတာသေးတယ်ဟုတ်ပါလဲအဲနိုင်ငံကောက်ကောက်မဟုတ်ဘူးတဲ့တမနာယူယူနဲ့စိတ်တက်ပဲရှိတာတဲ့ဘဲဆိုကလက်ထဲမှာကာကြုတ်ကယုတ်ဒီနဲ့တပရတက်မလို့ဘူးတဲ့ဥနေဝင်ဥတန်းရှိလက်ထဲမှာတော့သူတို့ကိုသူတို့ဘုံကျုံမှုကြီးယာတို့ကိုပဲယူပြီးကြိုက်တွေ့တာရဲ့ဟုတ်အောက်ခြေကဒီလောက်တေးပေးနေတာတော့ကိုလူတွေအတွက်တေချာတိုက်ဝဲမွေမဲ့တပရယူယူနေတာဒီပုံစံတိုင်းဆိုတော့စုပြောတာမှန်နေပြီတဲ့တပရယာတို့လာတောင်းတာညင်းလိုက်လို့အာနာသိမ့်သွားတယ်ဆိုတာရဲ့အဲသူတို့ချင်းချင်းကိုသိနေတယ်သူတို့ချင်းချင်းသိနေတာကြော်သွားရဲ့ဘောမ channel မှာတင်ထားတာပေါ့နော်ကျွန်တော်တို့ကလုဆဲရမယ့်အနေထားဖြစ်နေတယ်။ तू ကနှစ်ဖက်စလုံးကိုဆဲခန့်နေတာ။တမန်လို့တိုင်းပြီးလုံဆဲနေလေ तू ကသမိသားဝင်နေလားမသိဘူး။အဲ့လိုချင်းနေမျိုးဖြစ်နေတယ်။ပြင်းနေတာဘုန်းနဲ့ကျော်ခုနမစခင်မှာပြောတဲ့ဟာလေအဲ့ဒါလေးလည်းနည်းနည်းဆွေးနွေးအောင်ပေါ့နော်။ဆိုတော့မင်းအောင်လိုင်းကဒါတွေကိုမသိတာလား။အဲမသိတာလားပေါ့နော်။အောက်ခြေကဝိုင်းလိန်နေတာလားပေါ့နော်။စခန်းနေဒီလောက်ထိစခန်းနေကြာနေပြီ။ဒါချိုးနေမိတယ်ဆိုရင်တော်လိုင်းတက်ဖွဲ့ကြီးလက်ထဲကိုပေးလိုက်ရပြီပေးလိုက်ရပြီเนาะပြီးတကယ်ဟုတ် तू ဖုံးမသုံးတာလားမသိဘူးဖုံးမသုံးတာလားမသုံးတတ်တာလားညီမဖောက်မပါအဲ့လိုမျိုးပေါ့เนาะအဲ့တော့ဒီလိုဖြစ်နေပြီဆိုတဲ့ဟာကိုအခြေအနေမှန်ကိုအဲ့တော့စစ်တပ်ကညီလေးတို့ကိုတော့ဆပြီးတော့မှဟိုကဖြစ်ခဲ့တယ်ကဆဝင်ကလေးကစစ်တပ်မှာသူကနောက်ကနေ follow လိုက်တဲ့ကောင်းမင်းများတာဟုတ်ဒါလုံးလိုက်ရင်ကောင်းမလားတော့အဲ့ဟုတ်တယ်
ကောင်းပါတယ်ဘာလို့မပြောဘူးအကုန်လုံးကောင်းပါတယ်တင်းတော့ပါတယ်ဆိုတော့ကောင်းနေကြည့်ပဲကောင်းပါတယ်ဗျကောင်းပါတယ်အမကြီးဟုတ်တယ်ဒါအဲ့လိုကောင်းပါတယ်အမလေးတို့ဘာလို့လာသေးတယ်ဒါ 2IC ကတော်တို့ဘာလို့ဆိုရင်ဒုတမမူကတော်တို့ဘာလို့ဆိုရင်အမလေးတို့ဘာဒုတိုင်းမူကတော်ဒုတိုင်းမူကတော်ဆိုအမလေးတယ်ဟာဟိုအမကြီးအမလေးတွေကရှုပ်ချက်တွေခံနေတယ်ဒါအမကြီးဝိုင်းကြီးတို့ဒါအဲ့လိုမျိုးအဲ့လိုမျိုးတွေဒါဟိုအဲ့ဒါကကလောမဖြစ်ခဲ့တယ်ဒါကလောမဖြစ်ခဲ့တာဖုံးလာကိုမင်းမစီဖုံးလာဖုန်းနဲ့သူဖုန်းပြောနေဖုန်းပြောပြီးွားတော့မှကိုကမေးလိုက်တယ်ဘယ်သူဆက်တာတော့မကြီးဝိုင်းနေဘလို့မကြီးဝိုင်းနေတော့လို့ဒါအဲသူကရောက်ခါသားဆိုတိတ်တထဲဆရောက်ခါသားဆိုတိတ်မသိဘူးပေါ့အမကြီးဝိုင်းတော့မရှိဘူးလို့အော်ဂျီဝိုင်းနဲ့ယူထားတယ်ဂျီဝိုင်းကတော့ဟုတ်တယ်ဂျီဝိုင်းကတော့တန်ရင်မှုနဲ့ယူထားလို့တန်ရင်မှုကတော့လို့ဟုတ်ဒါအမတန်ရင်မှုတွေအမကြီးတွေအမလေးတွေဆိုတော့တကယ်ဟုတ်ကိုအဲ့ဒါမရှိဘူးဆိုတဲ့ဟာသူ့ကိုအဲ့မှာရှင်းပြရတာပေါ့နော်အဲအဲ့လိုမျိုးအဲ့တော့ဒီစကားလမ်းကြောင်းလွဲရောမှာဆိုသူ့ကိုလက်ရှိတော်လိုင်းရေးဖြစ်ပြနေတဲ့အနေထားစစ်တပ်ကတကယ်ဟုတ်ကိုဘလောက်ဒီအဲစိတ်တကြံ့ဟိုင်မှုတွေရောရုပ်ပိုင်းဆိုင်ရာတွေရောလက်နေအင်အားတွေလည်းတိုက်လို့ခိုက်လို့စိတ်တွေကိုအကုန်လုံးဘလောက်ဒီစုပ်ယုပ်နေတယ်ဆိုတာကိုသူ့ကိုဟိုဘယ်လိုပြောရလဲချေချေမြင့်မြင့်ရှင်းပြမယ်လူနော်တကယ်ကိုပြောပြမယ်လူနော်အကြံပေးမယ်လူအဲတိုင်းတော့ဆက်မလုပ်တင်တော့ဘူးဒီဒေါ်လန်ကြီးကတနေ့မဟုတ်တနေ့တော့ချစ်တက်ကကြာဆုံးတော့မယ်ဆိုတဲ့ဟာကိုနီလန်မျိုးနဲ့ကြာဆုံးမှကြီးရဲ့ဟိုဆိုလိုချင်တာတယောက်မကြံအကုန်တီဝါမယ်လို့လည်းဆိုလိုတာမဟုတ်ဘူးနီလန်မျိုးနဲ့ကြာဆုံးနိုင်တယ်အဲ့ကြာဆုံးနိုင်တယ်ဒီလိုလိုတော့ဖြစ်နေအခင်းကြီးကဒီလိုဖြစ်နေဘယ်နေမီလေးဆိုလက်လွတ်လိုက်ရပြီဘယ်နေမီဆိုသွားလို့မရတော့ဘူးဟိုဟာပေါ့ချစ်တက်ကိုထောက်ခံတဲ့ပြည်သူလူထုတွေဆိုလို့ရှိရင်မသွားရဲတော့ဘူးမပြူရဲတော့ဘူးဆိုတော့ချေချေမြင့်မြင့်တော့တည်င်းနေအောက်ခြေရဲ့တည်င်းနေကိုသူ့ကိုခါခါနာနာရှင်းပြမယ်လူမရှိတော့ဘူးလို့တော့ထင်တယ်ဟုတ်ဟုတ်ဘာလို့ဆိုတော့ तू ကလူကြီးကကြီးသွားနေသူကအထီးကျန်နေပဲဟုတ်အဲတချို့ဆိုရင်ဒါကိုရီးလဲတက်တယ်မနေခဲ့တည်င်းမှုဆိုလို့ရှိရင်ဟိုအခုလိုမျိုးညီနေကိုနဲ့စကားပြောလို့ထိုင်ပြီးတော့အေးဆေးပြောမယ်လူမရှိတော့ဟုတ်မရှိတော့ဘူးအဲ तू ကလူကြီးကြီးသွားနေသူကအထီးကျန်နေပေါ့နော် तू ကြိုက်ပဲလိုက်ပြောနေတာဟာ तू ကြိုက်ပဲလိုက်ပြောနေဖြစ်မယ်အဲအစည်းအဝေးမှာ तू ပြောလို့ရှိရင်ဒါလုံးရင်ကောင်းမလားကောင်းပါလေဟုတ်အဲဒါဆိုရင်တော့အေးတင့်ပါတယ်ဒါပဲပေါ့နော်အဲ for sure ဒီဟာကဘာကြောင့်ဒီဟာလုံးရင်ဘာဖြစ်မလဲအကျိုးနဲ့အပြစ်နဲ့ကို तू ကရှင်းပြမယ်လူပေါ့အကျိုးကျေးဇူးကတော့ဘာရနိုင်တယ်အပြစ်ကတော့ဘာဖြစ်လာနိုင်တယ်ဆိုတော့ရှင်းပြမယ်လူမရှိတော့တဲ့ခါကျတော့ तू ကဒီဟာကြီးကိုဇွတ်မိပြီးတော့သူ့ကိုပြည်သူကထောက်ခံနေပဲသူကထင်းနေတာထင်းနေတာကုဋီထင်းနေတော့ကုဋီထင်းနေတော့ထင်းနေတော့ပြည်သူကဝိုင်းဆဲနေတာသူကုဋီတိကျအဲ့ဒါ तू မသိဘူးသိဘူးမသိဘူးအဓိကဘာဖောက်မှာပါတခါပြည်သူတယောက်ဆဲလို့အသက်တစ်စက္ကန့်တိုးမယ်ဆိုရင်မွေးတော့မလာဘူးနောက်ဘဝမှာရောက်တော့နောက်ဘက်ကိုတော့တော့ပြန်သွားမှာတော့တော့ဗလိနဲ့ပြန်မွေးရမှာဒီကောတယောက်တခါဆဲရင်တစ်စက္ကန့်ပဲအသက်တိုးခိုင်းတာနော်အဲ့ဒါနောက်မွေးတော့မွေးလာမှာမဟုတ်ဘူးအဲ့တော့ဘဝကြီးညံနေမှန်းသိတယ်အယူထားမှန်းသိတယ်ပေါ့နော်ပြီးတော့သူ့အောက်မှာရှိတဲ့ကောင်းကြီးကလည်းသူ့ဘဝကြီးလုံးသမျှကောင်းပါလေတင့်ပါလေဆိုတော့ for sure တွေပဲများနေတာဖြစ်တဲ့အတွက်ဒီအချမ်းပတ်စစ်တဲ့ကြီးကတနေ့မဟုတ်တနေ့မှတော့အာပုံစံမျိုးနဲ့ကြာဆုံးတော့မယ်ဆိုတော့သိကြတယ်ပေါ့နော်အဲနောက်တစ်ခုကဒါကဒါကလည်းဒီဖြစ်စဉ်ကလည်းဒါကြောင်မဲ့ဘက်မှာဖြစ်တာပေါ့နော်ကြောင်မဲ့ဒါရှမ်းမန်းစစ်စင်ဒီဒုတိယလိုင်းမှာဖြစ်တာပေါ့1027ဒုတိယလိုင်းမှာဖြစ်တာသူကအင်အား250လောက်တက်လာတယ်တက်လာတဲ့အချိန်မှာတော်လိုင်းတက်ဖွဲ့တွေကပြင်းတာပေါ့80လောက်ဝဲကျန်တယ်သူကအဲတေတာနဲ့ပြင်ခုနလိုဖမ်းမိတာပေါ့နော်စစ်တုံမန်းနေပေါ့နော်အရှင်ဖမ်းမိတာရဲ့အများကြီးပဲပေါ့အဲ့အချိန်မှာဘာပြောလဲဆိုတော့ဟိုတော်လိုင်းအဖွဲ့တွေကိုစိတ်ညစ်နေတာပေါ့နော်စိတ်ညစ်နေမင်းတို့ကဘာဒီမှလည်းမသိဘူးကွာလို့ဘာလို့ဖြစ်နေတာဘာဖြစ်လို့ဆိုဖမ်းမိရတဲ့မှာအဲ့လိုထောက်ပို့တွေလည်းအများကြီးပါတယ်ထောက်ပို့တက်ကအဖွဲ့လည်းအများကြီးပါတယ်ပြီးရင်လယုံတက်အခြားအရင်တုန်းကတိုက်ပွဲနေမြေမှာမရှိခဲ့ဘူးတဲ့ကောင်တွေတနက်ကင်ပြီးတိုက်နေရတာကြတော့အဲ့လိုမျိုးလူတွေကတုံမှန်ထဲမှာအများကြီးပါလာအဲ့ပြီးရင်ခုနကလို့အဲနီးပြတယ်တင်းတန်းကြောင်းနီးပြတယ်ကြောက်အရင်တော့နီးပြတုံးတယ်ဆိုတာလည်းနဲ့ကြီးပြစ်တဲ့ဟာရင်မှာတော့ပဲတုံးတာဟိုကအာဒီတနေရာရာပေါ့နော်အဲ့နေရာကိုတိုက်ခိုက်သိမ်းပတ်ဖို့အတွက်ကိုလက်လက်ကြီးပြည့်ရမယ်အဲ့အဖွဲ့တွေတက်ပို့ပြီးတော့ကျွမ်းကျင်တဲ့နီးပြတွေခေါ်ဆိုတင်းတန်းချောင်းနေရာနီးပြတွေခေါ်ပြီးတော့ပြစ်ခိုင်းတာမျိုးရှိတယ်အဲ့အခုကျတော့အဲ့တုံမန်းနေတယ်မှာပါအဲ့နီးပြတွေမှာပါနေတယ်ပေါ့နော်နီးပြဆရာကြီးတွေနီးပြပူကြီးတွေပါလာတယ်ပေါ့နော်ဒီကအဲ့အဖွဲ့တွေလည်းစစ်စင်လိုက်နေရတယ်ပေါ့နော်ပြီးတော့သူကဒီထောက်ပို့လို့ပါလို့ဆိုတာကသူကဒီတိုက်ခိုက်ရေးတက်တွေကိုသူတို့ပို့ဆောင်ရမယ့်နေရာရည်မှန်းချက်နေရာကိုပို့ပြီးရတယ်သူက
ไอ้มาสร้างเองสร้างไม่สร้างเองเปลี่ยนเออดาไปชื่อตัวดาวเองอ่ะบ่เนาะแล้วท่าวันดีเตยปุ๊บสร้างเองในใส่เนี่ยหาไปตัวโลอ่ะอะคืออะไรไม่รู้มึงไลฟ์ปุ๊บปุ๊บไปตัวละขาจ่ายมึงว่าวนได้อะคืออะไรขึ้นล่ะเลยบ่เนาะเออจ้ะအချင်းချင်းထိုက်ခိုက်တဲ့ကနေပြီးတော့လေယုံတက်ကိုပေါ်တာဆွဲနေတယ်ဆိုတဲ့ပုံစံမျိုးလေးပုံစံမျိုးလေးဖြစ်လာနေရောတော်တော်ရင်နာစရာကောင်းတယ်ဟိုကအဲပြီးတော့အဲ့လိုလုတ်တဲ့ကွက်ကဘယ်လိုလဲဆိုတော့ငါတယောက်တည်းတော့အဖမ်းမခံနိုင်ဘူးမင်းတို့ကဗန်ကန်ဆိုတဲ့ဟာမျိုးပေါ့ငါတယောက်တည်းမပြေးနိုင်ဘူးမင်းတို့ကပြေးဆိုပြီးတော့လုတ်တဲ့ကွက်တွေဖြစ်လာနေရောအဲကြတော့အဲ့လိုမျိုးဖြစ်လာနေတဲ့အချင်းဒီပုံကောပို့ပြောချင်တာပါကြီးလေအဲ့ဒါကသူရှေ့မှာသူပြီးခဲ့တဲ့ဇာတ်ကဝိုင်းမှာလည်းတခါပြောခဲ့တယ်ပေါ့။အတတကားလေးရှိရဲ့လာရှိုးကဒီသဘာ6နှစ်6ကအာ6နှစ်6ကရဲဘော်10ယောက်ကညီနဲ့ကိုနဲ့တော့ပြောတယ်စိတ်တူကိုတူ။အာ9ယောက်နဲ့အထက်ဆိုရင်ညှိဖို့ခက်ခဲရတာမျိုးတော့ကိုယ်ကပြောခဲ့သေးတယ်။ဟုတ်တယ်။အဲ့တော့ဒီ10ယောက်လုံးကစိတ်တူကိုတူအဲ့ဒီအာကိုကြီးကြီးရမယ်အခုဒီနေ့ညီလေးပြောတဲ့ဟာနဲ့ဆိုတော့တွားပြီးတော့ဆက်ဆက်ကြည့်လိုက်မယ်ဆိုလို့ရှိရင်တို့ကစိတ်မပါတော့ဘူးနော်စိတ်မထောက်ဖို့ဆိုတာညီလေးပြောလိုပဲထောက်ဖို့ကထောက်ဖို့လုပ်ပဲလုပ်အောင်ဟုတ်တယ်စီထုတ်ပေးမယ်ပြီးကားမောင်းဝင်စီထုတ်ရတဲ့စီကိုရောင်ခိုင်တဲ့ကောင်ကစီထုတ်ပေးပြီးွားတယ်သူ့တာဝန်ပြီးကားမောင်းတဲ့ကောင်ကကားလေးစီရောက်ပြီးဆိုရင်ဘယ်နေရာ ठी သွားမယ်ဆိုလို့ရှိရင်ပြီးရင်ဒီပစ္စည်းတွေဘာတွေဟိုကလုပ်တဲ့ထိမ့်သိမ့်တဲ့ကောင်ကပစ္စည်းရတယ်မယ်ပြီးသူညီမညက်ရောက်ရင်ပစ္စည်းရချမယ်ပြီးွားရင်ဒမ်လုံးမယ်ပေါ့လုပ်ပြီးွားရင်ဘယ်ဟိုเบตတ်ကိုဘလောက်ပေးမယ်ခွဲဝေပေးရမယ်ဘယ်ဘနာအတစ်ခွဲဝေပေးရမယ်ဆိုတော့ तू ကခွဲဝေပေးပြီးွားရင်ပြီး तू ကပြန်တာဝင်အဲ့ဒါပဲ तू တာဝင်အဲ့ဒါပဲပေါ့ပြန်ရုံးပဲပေါ့เนาะအဲ့တော့ तू ကဘာနဲ့တွားပြီးတော့ဟိုအလားတဏ္ဍတွတ်တူနေလဲဆိုတော့ဟိုဘယ်လိုပြောရမလဲဆိုညီရမန်ယူတင်းနေကိုမြမားကောင်ထက်ကန်ထက်ကန်နိုင်နေလို့ပဲတရားဟိုစစ်တိုက်တဲ့ဟိုစိုက်ချီလျားကောင်နေကြတဲ့ကိုညီထောက်ဖို့ခေါ်စေးတပ်ဖွဲ့ခေါ်အဲ့ဒါစေးဒိုးဆိုလို့ရှင်စေးဘူကြီးတွေအများကြီးနဲ့စေးဘူကြီးချီလင်းစင်းလာချိန်မှာစေးဘူကြီးတွေအများကြီးနဲ့တွဲခဲ့ဘူးတာပေါ့နော်တွဲတဲ့ချိန်မှာချီလင်းနဲ့သားဇာတာမဖြစ်ဘူးတချို့သားဇာတာဖြစ်တဲ့ကောင်တကယ်ဟိုဒေါင်းကြကြဗျာကြကြဆိုတဲ့ကောင်ကနည်းနည်းရှားတယ်ပေါ့နော်အဲ့လိုမျိုးသူကနည်းနည်းနှဲ့တယ်ဟွာဖြစ်တယ်သူတို့မှာနည်းနည်းဟိုချီလင်းနဲ့သားဇာတာမျိုးဟိုတည်းခြေထောက်လေးတဲဝဲစားတာဒါချင်းချင်းလေးဖြိုးလေးကြိုက်တာသာသူတို့မှမနေနိုင်နဲ့ဟုတ်တယ်ဟုတ်တယ်ဘွာမျိုးတွေပေါ့နော်ပစ္စည်းတွေဆိုအဆုံးပါတာပစ္စည်းတွေအဆုံးငါကိုနဲ့ကြုံမှုတဲ့ဆေးဘူကြီးတယောက်ဆိုရင်ဘာလုပ်ရလဲဆိုတော့ဟိုပစ္စိုးအစစ်ကြီးကိုသူကဟိုဟာမှာထုတ်ပြီးွားသူကတက်မှထားခဲ့တယ်ထားခဲ့ပြီးတော့အတူကော်တနက်ကြီးကိုခါမှထိုးွားတယ်အဲ့ဒါကြောင့်ကော်ပရာဖွဲ့လေးဖမ်းပြီးတော့ကော်တနက်နေပါလားသူကဘာလဲဆိုတော့ပစ္စိုးပြောင်းရင်အေးယူခံရအောင်အေးယူခံရင်သူမာစတာတက်တာတို့ဘာလို့မလုပ်ရမှာဆိုလို့เดี๋ยวชื่อเสร็จပြီးတော့มาသူ့ရဲ့တက်လန်းပိတ်มาဆိုလို့ပေါ့ไอ้ပစ္စိုးပြောင်းมาဆိုလို့ဆိုပြီးတော့ไอ้ဟွာကြီးကိုဘာကော်တနက်ကြီးကိုခါထိုးပြီးတော့มาသူ့မှာခြေထောက်ကိုလိုက်တယ်အဲပြီးနောက်တစ်ယောက်ကြုံမှုတာကြတော့ဘာလဲဆိုတော့ तू อ่ะဟွာပေါ့ပစ္စိုးဒီ equipment มาရရှိတယ်ဒီပစ္စိုး case ပါတာ哦ရရှိရပြီးရင် CMA ရဲ့ပစ္စိုး case ပါတာအဲ့တော့ဆေးဘူကြီးကဘာလို့လဲပစ္စိုး case ကြီးဖြုတ်ပြီးတော့มา तू อ่ะပစ္စိုးဘာဖြုတ်ပြီးကြောပွဲတက်ထဲတာဒီစေဘူကြီးပြစ်လို့လည်းမတွေ့ပါလားဗောတိရဘာဖြစ်လို့လဲဆိုမေးကြည့်တော့သူကဟိုစနိုက်ပါနဲ့ပြစ်ခံမှာဆိုလို့တဲ့ပစ်ဆိုပါရဲ့အရာရှိဆိုလို့စနိုက်ပါနဲ့ပြစ်သူမပေါ့လို့ဆိုအဲ့လိုမျိုးအဲ့တော့ဘယ်မတူတဲ့လူချင်းတွေတွားပြီးတော့မှတန်းညိပြီးတော့မှသူကခြေလင်းရောက်အောင်နဲ့လက်ရောအောင်နဲ့တွဲပြီးတော့မှစစ်တိုက်ခိုင်းတော့ဒီအကြီးကဘလို့မှဟန်ချက်မညီဘူးမညီတဲ့ဟာကြီးကအဆင်ပြေလာနိုင်ကြအကြောင်းလည်းမရှိဘူးအဲ့တော့ရှေ့လျှောက်ကြိုက်တာလို့ပိုးဆိုးလာတယ်လို့အဲ့တော့အားကြောင့်မလို့အဲကိုတို့ပရမပြောခဲ့တယ်ဒီအောင်တရားဆစ်စင်ကြီးကလူချုပ်ကိုတိုင်ဆိုးဝင်းကိုတိုင်ကိုကဲပြီးတော့မှလှုပ်တာဒါဆွမ်းအားကုန်မယ်နိုင်ငံတော်ဆစ်စင်ကြီးဒါဆွမ်းအားကုန်မယ်ခြေလင်းလည်းပါတယ်တင်လည်းပါတယ်တင်ကားကြီးဆိုကော်ပရာတော့လက်ဆောင်လာပေးသေးတယ်လူကဘေးမှာမှောက်ရက်လေးမှောက်ရက်လေးအင်းပြရေသက်တော့ချမသွားဘူးသူကရှူတာတော့မယ်ပြန်နှိုးပြီးရေသက်ချခိုင်းမှရမှာပေါ့တော့အဲ့လိုမျိုးအဲ့တော့ဒီခြေလင်းတင်ကုန်သွားပြီလေချောင်းကြောင်အခုရေချောင်းလဲပါတယ်ကုန်ပြီရေချောင်းလဲပါကုန်ပြီဒီတဲ့ပို့ပြီးတော့မှမင်းအောင်လိုင်ဘက်ကဘာမှစစ်စင်ရတိုးမြင့်နိုင်နေတာအကြောင်းမရှိတော့အဲအဲ့ဒါကြောင့်မလို့တဖြည်းဖြည်းနဲ့အဲစစ်တပ်ကနီလန်တမျိုးမျိုးနဲ့တော့ကြာရှုံးမှာပဲတော်လိုင်းတက်ဖွဲ့ရှိမှာဒူးကိုထောက်ရမှာအဲ့တော့ဇပွဲပေါ်မှာတချို့ကထင်အောင်ထင်မှဖြစ်တာရဇပွဲပေါ်မှာပဲပြီးသွားမလားပေါ့နော်ဒီကိစ္စကြီးကဇပွဲပေါ်မှာပြီးလို့ဘလို့မှမဖြစ်နိုင်တော့တဲ့အခြေအနေဘာလို့ဆိုအားလုံးကပေးဆက်ထားတာဟုတ်တယ်အများကြီးဟုတ်တယ်အများကြီးသူနီးသူဟန်နဲ့သူစီဒီယန်ဆိုလဲစီဒီယန်တက်ကြွဆိုလဲတက်ကြွဒီလွတ်တော်မဲ့တယ်လွတ်တော်သူနီးသူဟန်နဲ့သူအကုန်လုံးက PDF ဆိုလဲ PDF เนาะဒီကြားထဲမှာအသက်ဆုံးပြီးတိုက်တဲ့လူတွေကတော့ပို့ပြီးတော့မှ
ပေးဆက်မှုအများဆုံးပေါ့နော်အဲ့လိုအဲ့လောက်ထိပေးဆက်ထားတာဖြစ်တဲ့အတွက်ဒူးထောက်မှကိုရမယ်ကျွန်တော်နောက်တော့ဘယ်တော့မှမလုပ်တော့ဘူးဆိုအာမခံချက်ဒီနော်ပြီးလို့ရှိရင်ဘာလုပ်ပြန်ဘာလုပ်ပြန်အာမခံချက်အမျိုးမျိုးနဲ့ဒီသူရဲ့သဘောဆန္ဒကိုလိုက်ရောပေးရမှာဒီသူတောင်းဆိုသမျှဟာအကုန်လုံးကို तू ကလုံးဝလိုက်ရောလက်ခံပေးမှကိုရတော့မယ့်အနေထားကို तू ကြုံရအောင်နော်ဒီကတမိသားစုလို့ပိုင်းရှင်းတယ်ဆိုရရိုက်ခံလိုက်ရိုက်ခံလိုက်တော့မဘာမှလုံးနေတယ်မတန်းနိုင်တော့ထွေးနဲ့ထွေးမယ်ဆိုလဲထွေးခံလိုက်တော့ဘယ်မှာလဲဖက်လက်ပဲမျောမျောမော့ရပဲမျောမျောပေါ့အဲ့တော့ကျတော့ဒါကျွန်တော်တို့ဒါအထက်ကနေသိရတဲ့ဒါအချို့တည်င်းကောင်းလေးတွေကိုပဲပြပြသေးတာပေါ့နော်တကယ်တကယ်တမ်းအဲ့ထက်ကောင်းလိုက်လည်းအများကြီးရှိသေးတယ်အဲပြီးရင်ဒါရွာမှုအဆင့်နေတည်င်းမှုအဆင့်နေဘယ်လောက်ထိချင်းနေဆိုးနေပြီလဲဆိုတာမျိုးကြီးပေါ့နော်အဲအဲ့ဒါမျိုးကြီးလည်းကျွန်တော်တို့ဒါနောက်ပိုင်းနေမှာဆက်ပြီးတော့ပြောပြပြီးတော့ပါမယ်တည်င်းမှုအဆင့်ဆိုလို့ဒီဘက်ထဲမှာဟုတ်အဲဒီတောင်ပိုင်းထဲမှာပေါ့နော်တောင်ပိုင်းဒီမြဝတီနားမှာမြဝတီစုံကြီးမြိုင်ပေါ့ဟုတ်အဲ့မှာကညပထမတစ်ခါကတယောက်ဖြစ်ခဲ့ပြီးသွားပြီဟုတ်ဒါပေမဲ့ကိုတို့တရင်လိုက်စုံတန်းတော့သူကတုံမန်းဖြစ်နေလားဘယ်လိုဖြစ်နေလဲတော့မသိတရင်တော့လိုက်လို့မရသေးဘူးပထမတစ်ခါ998တရင်မှုပေါ့အဲဒါဟိုပါပေါ့ဘာလဲကမ်လိုင်းဟုတ်ဒိုဟိုပါပေါ့တနင်္လာနေ့ကမ်လိုင်းပေါ့998တရင်မှုပဲပြီးတော့အခုတစ်ခါပြီးခဲ့2ရက်3ရက်ကတယောက်ပျောက်နေပြန်မနေ့စားစားမဲ့သူကြီးထွက်သွားတာလေပြန်မလာတော့ဘူးလေငါငါငါကိုတရင်မှုပေါ့ငါငါကိုကြတော့လေညာလေညာပေါ့အစင်လာလေအဲပြည်ကြီးမန်နိုင်ကပြည်ကြီးမန်နိုင်တက်ကချိန်ပြီးပြေးကြတယ်နေပါဘောသူတောင်တောင်တောင်ချိန်ဆက်ပြီးတော့မှဟိုဖြစ်ကြတယ်အဲ့တော့ဒီလိုမျိုးဒီတက်မှမှုတွေဆိုလို့ရှိရင်ဒါဖန်ခံရတယ်ဒီဝါမှုတွေဆိုလို့ရှိရင်ဖန်ခံရတယ်စစ်တုံးမန်းတွေကြောက်နေကြပြီအဲစစ်တုံးမန်းတွေဖြစ်သွားကြတယ်ပြီးရင်တရင်မှုတွေဆိုလို့ရှိရင်ဒီလိုမျိုးအခြေအနေထိဒါတော့ကိုလေးလက်လိုက်လို့မှီတဲ့တရင်မှုတွေပဲရှိသေးရဲ့မမှီတဲ့တရင်မှုတွေတချို့နေရာတွေမှာဒါဒေါ်လာရင်းနေမြေအကြီးကြီးမှာတော့မယ်ဒီလောက်ဒီတရင်မှုတွေတက်ကိုထားခဲ့ပြီးတော့မှစွန့်ခွာသွားကြလဲဆိုတဲ့ဟာတွေပေါ့နော်အဲ့ဒါလေးပြီးခဲ့နေ့ရက်3ရက်ကဒီ99တရင်မှုဆိုရင်မင်းဆာတော်စားမဲ့ဆိုပြီးထွက်သွားပြန်မလာတော့မင်းဆာဘယ်ချိန်ကြီးစားနေလဲတော့မသိဘူးပေါ့နော်၃လရက်ကြာတယ်အဲ့လိုထွက်သွားပြီးတော့အဲ့တော့ဒီအောက်ချီကစားအောက်ချီဒီတော်လိုင်းတက်ဖွဲ့တွေနဲ့တကယ်ရင်ဆိုင်ပြီးတော့မှမြေပြင်မှာတကယ်ရင်ဆိုင်ပြီးတိုက်နေတာကခြေစုံကကိုကဲနေတယ်တရင်မှုဟုတ်အဲ့ဒီလူတွေကအစစိတ်တက်ပြပြနေပြီဆိုလို့ရှိရင်တော့မင်းတို့စစ်တက်ကြီးကရှေ့လျှောက်ပြီးဘယ်လိုသွားမလဲဆိုတာဆောင်းနာကိုပြောလို့နီလန်တစ်ခုခုနဲ့တော့အကြရှုံးလိမ့်မယ်ဆိုတဲ့အလားအလာတော့ဒါမြင်နေပြီပေါ့နော်ဟုတ်ဟုတ်အဲ့တော့ဒါကျွန်တော်စကားဝိုင်းလေးကိုဂျင်းနဲ့နှစ်သိမ့်လိမ့်မယ်လို့လည်းယုံကြည်ပါတယ်အဲရှေ့နောက်ထပ်ဒီမှာလဲပေါ့နော်ဒီလိုမျိုးကောင်းမွန်တဲ့သတင်းတွေသတင်းစကားတွေအတွင်းနေရအကြောင်းအရာမျိုးတွေကိုလည်းဆက်ပြီးတော့တင်ဆက်ပေးပါအောင်ပါဗျအားလုံးပဲကျေးဇူးတင်ပါတယ်